Okay,ကျွန်တော်ဒီနေ့မြောက်ပေးချင်တာကတော့ကျွန်တော်အုတ်ရီကန်အများကြီးခန့်တဲ့ရေကိုတွတ်ထုတ်ခြင်းပေါ့နော်ကျွန်တော်အုတ်ရီကန်တွေကိုပေါ်ဆဆတီးဆောက်တာမဟုတ်ဘဲနဲ့ကျွန်တော်တူလောင်မဲ့ရေပမာဏပေါ်ပို့တည်ပြီးတော့မှရေရဲ့ဖြည့်အားကိုကျွန်တော်အခြေခံပြီးတော့ကျွန်တော်ရဲ့အုတ်ရီကန်ခိုင်ခန့်မှုရှိအောင်စနစ်တကျတေချာတွတ်ချက်ပြီးတော့မှဒါကျွန်တော်တီးဆောက်တင်နေပါနော်ကျွန်တော်တချို့နေရာတွေမှာဆိုလို့ရှိရင်အုတ်ရီကန်တွေတီးဆောက်ကြရတယ်ပြီးတော့ရေဖြည့်တဲ့အခါမှာအုတ်ရီကန်တွေကပွင့်ထွက်ပြီးတော့မှပစ္စည်းမှုတွေကိုကျွန်တော်တွေ့နေရတယ်ပေါ့နော်ဒီလိုပစ္စည်းမှုကြောင့်ကျွန်တော်တို့ငွေကြေးဆုံးရှုံးမှုတွေရှိမယ်တခါလေမှာဆိုလို့ရှိရင်ကျွန်တော်တို့အသက်အန္တရာယ်တွေပါဖြစ်စေနိုင်တဲ့အထိအန္တရာယ်များတယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်အုတ်ရီကန်တွေကိုစနစ်တကျတည်ဆောက်နိုင်ဖို့အတွက်မျှဝေပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်အမြင်မပြတ်တင်ဆက်ပေးနေတဲ့မြို့ပြအင်ဂျင်နီယာဆိုင်ရာနေပညာဘဟုတုတတွေကိုကြည့်ရှုလေ့လာနိုင်ဖို့ကျွန်တော်ရဲ့ YouTube Channel ကို Subscribe လုပ်ထားပေးပါကျွန်တော်တင်တဲ့ဗီဒီယိုတွေကိုသိရှိနိုင်ဖို့အတွက်လည်းဘေးနားခေါင်းလောက်လို့နှိပ်ထားပေးပါဟုတ်ကဲ့အုတ်ရီကန်အများကြီးခန့်တဲ့ကိုတွတ်ထုတ်ခြင်းနဲ့ပတ်သက်ပြီးကျွန်တော်တစ်ချက်လဲလာကြည့်အောင်ပါကျွန်တော်ဒီအုတ်ရီကန်တွေကိုဒီဇိုင်းလုပ်ဖို့ပေါ့နော်ခန့်တဲ့တွတ်ထုတ်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်ပထမအဦးဆုံးဒီအုတ်ရီကန်နဲ့ရေကန်ထဲမှာတူလောင်မဲ့ရေရဲ့သဘောတရားသူ့ရဲ့ nature ကိုသိထားဖို့လိုအပ်တယ်ပေါ့နော်ဒါကြောင့်မလို့ပထမအဦးဆုံးဆိုတော့ hydrostatic pressure ပေါ့နော် hydrostatic pressure ဆိုတာကတော့ကျွန်တော်တို့တည်ငြိမ်တဲ့အရည်စီးစင်းခြင်းမရှိတဲ့အရည်တို့ကနေဖြစ်ပေါ်လာတဲ့အားဖြည့်အားပေါ့နော်အဲ့ဟာကိုကျွန်တော်တို့ hydrostatic pressure လို့ခေါ်တယ်ပေါ့နော်ပြီးလို့ရှိရင် pressure ကို negative ပြန်ဖွင့်မယ်ဆိုလို့ရှိရင်မျက်နှာပြင်တစ်ခုအပေါ်မှာပေါ့နော် the unit area အတွင်းတက်ရောက်တဲ့အားဖြစ်ပြီးတော့မှမီဒီဦးတည်ချက်နိုင်မဆိုတူငီဆိုတာတက်ရောက်တယ်ပေါ့နော်သူရဲ့ unit အနေနဲ့ကျွန်တော်တို့ the unit မျက်နှာပြင် area ပေါ်မှာတက်ရောက်တဲ့အားဖြစ်တဲ့အတွက်ကြောင့် Newton per meter square တန်းပါ feet square တန်းပါ inch square ပေါ့နော်ဒါကျွန်တော်တို့လူတလို့ဒါ unit ကိုconvert လုပ်လို့ရတယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့နောက်တစ်ခုတည်ထားမှာပါလဲဆိုတော့ pressure head ပေါ့ဖြေအားအမြင့်ဒီဖြေအားအမြင့်ကိုတွတ်ထုတ်နိုင်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော် P = WH ပေါ့နော် W ဆိုတာတော့ကျွန်တော်တို့ရေရဲ့တိတ်သီးစာဖြစ်မယ် H ကတော့ရေရဲ့အနက်ပေါ့နော်ဆိုတော့ကျွန်တော် pressure သိချင်တယ်ဆိုလို့ရှိရင်ရေရဲ့အနက်ရဲ့ရေရဲ့တိတ်သီးစာရဲ့တစ်ခုကိုမြောက်လို့ရှိရင်ကျွန်တော်ရေရဲ့ pressure P ကိုရမယ်ပေါ့နော် pressure ကိုသိပြီးတော့မှအမြင့်ကိုလိုချင်တယ်ဆိုလို့ရှိရင်H = V/W ပေါ့နော်ဒါဖြေအားအမြင့်ရဲ့ပုံသင်နည်းဖြစ်မှာပေါ့နော်ဒါကြောင့်မလို့ကျွန်တော်ပထမပုံသင်နည်းဖြစ်တဲ့ P = WH ဆိုတဲ့ပုံသင်နည်းကကျွန်တော်တို့ရေအနက် H ရှိတယ်ဆိုလို့ရှိရင်ဖြေအားပမာဏ WH ရှိတယ်လို့သိရှိနိုင်တယ်ပြီးလို့ရှိရင်ဒုတိယပုံသင်နည်းမှာဆိုလို့ရှိရင်ကျွန်တော်ဖြေအား P ရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ရေကနေပြီးတော့မှ V/W အမြင့်ကိုသူတက်နိုင်တယ်လို့သူကဆိုလိုတာဖြစ်တယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ဖြေအားကြောင့်ရေတက်နိုင်တဲ့ဒီအမြင့်H = P/W ကိုကျွန်တော်ကဖြေအားအမြင့် pressure head ဆိုပြီးတော့ခေါ်တာဖြစ်တယ်။ပြီးလို့ရှိရင်ကျွန်တော်အုတ်ရေကန်တွေကို design တွတ်ဖို့ကန်နယ်ကိုတွတ်ထုတ်ဖို့ဆိုလို့ရှိရင်တည်ထားမယ့်အချက် total pressure စုစုပေါင်းဖြေအားကိုလည်းကျွန်တော်တည်ထားမယ်ပေါ့နော်။ဒီ total pressure ကိုရှာဖို့အတွက်ဒါကတော့ကျွန်တော်တို့ P = WAX ပေါ့နော်။ဒါသူ့ရဲ့ပုံတင်လေးဖြစ်တယ်။ area A ရှိတဲ့အချက်ပြားတစ်ခုကိုပေါ့နော်။ရေထဲမှာကျွန်တော်တို့နစ်လိုက်မယ်။အဲ့အချက်ပြားရဲ့ဗဟို centroid ကနေပြီးတော့မှရေမျက်နှာပြင်က H အနက်မှာရှိမယ်ဆိုလို့ရှိရင်အချက်ပြားရဲ့တစ်ဖက်မှာဖြစ်ပေါ်တဲ့စုစုပေါင်းရှိအားရေဖြေအားကိုကျွန်တော်တို့ဒီပုံတင်လေးနဲ့ရှာလို့ရတယ်ပေါ့နော်ဒါတော့ကျွန်တော်တို့စုစုပေါင်းဖြေအားရှာတဲ့ပုံတင်လေးကိုရှင်းလင်းထားတာဖြစ်တယ်ပြီးလို့ရှိရင်ကျွန်တော်ပြမ်းမြတ်ဖြေအားကိုကျွန်တော်တို့ P = WH/2 ပေါ့နော်ကျွန်တော်ဒီပုံကြည့်မယ်ဆိုလို့ရှိရင်ဘေးနာကကျွန်တော်နံရံရှိမယ်ကျွန်တော်တို့ဒီမှာ number A B ဆိုပြီးတော့မှနံရံတစ်ခုရှိမယ်ကျွန်တော် H အနက်မှာသူ့ရဲ့ရေဖြေအားပေါ့နော်ဒီရေဖြေအားက WH ရှိတယ်ကျွန်တော်ရှေ့ပိုင်းမှာဖော်ပြတယ်လို့ H အနက်မှာရှိတဲ့ရေဖြေအားက WH ရှိတယ်ပေါ့နော်ဒီလို့ရှိရင်ဒီဘက်မှာကြည့်မယ်ဆိုလို့ရှိရင်ဒါသူ့ရဲ့ water pressure ရဲ့ distribution ပေါ့နော်ဖြေအားနိုင်ရန်ကိုသွားဖြည့်တယ်ဖြေအားပြန့်နှံ့မှုကိုဖော်ပြထားတာဖြစ်တယ်ဒီနိုင်ရန်ဖြေအားနေပြီးတော့မှဒီ A1 ကနေပြီးတော့မှသူကနိုင်ရန်ကသူကလဲမှာပေါ့နော် movement ဖြစ်မှာပေါ့ဒါလဲတဲ့လမ်းကြောင်းကိုဖော်ပြထားတာဖြစ်တယ်အောက်ကတော့ကျွန်တော်တို့ရဲ့ 1/2 WH ဆိုတာတော့ကျွန်တော်တို့ရဲ့ပြန်မြရေဖြေအားဖြစ်မှာပေါ့နော်။ဘာလို့လဲဆိုတော့ဒီအပေါ်ပါ water surface မှာကျွန်တော်တို့က P က pressure 0ဖြစ်တယ်။ဒီအောက်ဆုံးမှာဆိုလို့ရှိရင်ကျွန်တော်ပြန်မြအနေနဲ့ယူလိုက်တဲ့အခါမှာ 1/2 WH ဆိုပြီးတော့မှကျွန်တော်တို့ရဲ့ပြန်မြရေဖြေအားရမယ်ပေါ့နော်။ဒါကြောင့်မလို့ဒီ resultant pressure ကိုကျွန်တော်တို့တွက်ချက်ဖို့ဆိုလို့ရှိရင် resultant pressure P = 1/2 WH × H ဖြစ်သွားမယ်ပေါ့နော်ဒါကျွန်တော်တို့ရေရဲ့ဖြည့်အားကိုတွက်ထုတ်မဲ့ပုံတည်နေပေါ့နော်ဆိုတော့ကျွန်တော်ဥပမာအနေနဲ့ကျွန်တော်တွက်ချက်မယ်ဆိုလို့ရှိရင်ကျွန်တော်ကန်တကန်ရှိမယ်
အိတ်ကန်တကန်မှာကျွန်တော်တို့ဘေးနာနိုင်ရန်ကကျွန်တော်တို့အမြင့်3ပေရှိမယ်ပြီးလို့ရှိရင်ကျွန်တော်တို့နိုင်ရန်ရဲ့ဒုအားကျွန်တော်တို့9ယူအုပ်ပေါ့နော်9ယူအုပ်စီထားမယ်9ယူအုပ်စီထားမယ်ဆိုလို့ရှိရင်ကျွန်တော်တို့မတိကိဒီ9ယူအုပ်စီထားတဲ့ဒီရီကန်ရဲ့ခန့်နိုင်အားဘယ်လောက်ရှိမလဲပေါ့နော်ပြောမယ်ဆိုလို့ရှိရင်ဒီ9ယူနဲ့စီထားတဲ့ဒီရီကန်ကြီးပွင့်ထွက်မသွားအောင်အထဲမှာရီအနဲ့ဘယ်လောက်ထားမလဲပေါ့နော်ဆိုလိုချင်တာရေအနဲ့ဘယ်လောက်ထိပဲဒီကူယူအုပ်ကနေပြီးတော့မှဖိအားခံနိုင်တယ်ဆိုတော့ကျွန်တော်တွတ်ထုတ်သွားမှာဖြစ်တယ်ပထမဆုံးကျွန်တော်တို့အုပ်တယူနစ်ရဲ့အလေးချိန်130ပေါင်းပါ9ပါပြီရှိမယ်အဲဒါကြောင့်ကျွန်တော်လူချင်းနဲ့အုပ်ရီကန်ပွင့်ထွက်ခြင်းမရှိအောင်ရေအနဲ့ဘယ်လောက်ထည့်ရမလဲဆိုတဲ့ဒီ H တန်ဖိုးကျွန်တော်ရှားမှာပေါ့နော်ဒီ H တန်ဖိုးထက်များတယ်ဆိုလို့ရှိရင်ကျွန်တော်အုပ်ရီကန်ပွင့်ထွက်သွားမယ်လို့ကျွန်တော်ယူဆမှာပေါ့နော်ဆိုတော့ကျွန်တော်နိုင်ရန်အရှိတပီအတွက်ကျွန်တော်စဉ်းစားမယ်ဆိုလို့ရှိရင်အားနှစ်ခုသွားတွေ့ရတယ်အဲ့အားကကျွန်တော် horizontal water pressure ပေါ့နော် GPR ဘယ်မှာအတိကသွားတက်ရောက်လဲဆိုတော့ဒီကျွန်တော်ရေလောင်မဲ့ကျွန်တော်တို့ရဲ့ရေက H အနက်ပီထည့်မယ်ဆိုလို့ရှိရင်အဲ့ H အနက်ပီရဲ့1တက်3ပုံတစ်ပုံနေရာမှာကျွန်တော်တို့ရဲ့ resultant fault သွားတွေ့ရတယ်ပေါ့နော်ပြီးလို့ရှိရင်အုတ်နိုင်ရန်အတွက်စဉ်းစားမယ်ဆိုလို့ရှိရင်အုတ်နိုင်ရန်အတွက်ကသူ့ရဲ့ resultant fault ကသူ center မှာသွားကြမယ်ပေါ့နော်ဆိုတော့ဒီကနေအားနှစ်ခုကနေပြီးတော့မှကျွန်တော်အုပ်ယူရဲ့ကျွန်တော်တို့ဒီအခြေမှာသူက movement သွားဖြစ်မှာပေါ့သွားလဲမှာပေါ့ဘေးနာတွန်းတဲ့အားကြောင့်ကျွန်တော်တို့ရဲ့နိုင်ရ movement ဖြစ်မှာပေါ့နော်ဒါကြောင့်မလို့ဒီဘေးနာနေပြီးတော့မှတွန်းလာတဲ့ရေရဲ့ဖြစ်အားကိုကျွန်တော်တို့နိုင်ရနေပြီးတော့မှခုခံနိုင်မှာဒီ movement ဆိုတဲ့ဒီလေကိန်းမရှိမှာပေါ့ဒီလေကိန်းမရှိမှာကျွန်တော်တို့အုပ်ကပွင့်ထွက်ခြင်းမရှိမှာပေါ့နော်ဆိုတော့ကျွန်တော်တို့အောက်မှာကြည့်မယ်ဆိုလို့ရှိရင် on way of war ပေါ့နော်ဒီကျွန်တော်တို့ကူယူနိုင်ရရဲ့သူ့ရဲ့အလေးတွက်မယ်ဆိုလို့ရှိရင်9လက်မဖြစ်တဲ့အတွက်ကြောင့်စနစ်နဲ့စားတယ်ပြီးလို့ရှိရင်သူ့ရဲ့အမြင့်က3ပေရှိမယ်ပေါ့နော်ပြီးလို့ရှိရင်အုပ်ရဲ့တယူနစ်အလေးချိန်က130ပေါ့နော်အဲ့ဟာမြောက်လိုက်တဲ့အခါကျတော့နိုင်ရန်ရဲ့ကိုယ်ပိုင်ရဲ့လေးချိန်ကကျွန်တော်တို့4.56ပေါင်ဆိုပြီးတော့ရမယ်ပြီးလို့ရှိရင်ဘီတိုက်အတိုက်နိုင်ရန်ကိုလာတွန်းမဲ့အားပေါ့နော်အဲ့ GPR ကိုကျွန်တော်တို့ရှေ့ကပုံတင်လေးကိုအသုံးပြုပြီးတော့မှကျွန်တော်တို့ရှာလို့ရမယ်ဒါကြောင့်မလို့ GPRဟိုကျွန်တော်လိုချင်တယ်ဆိုလို့ရှိရင်1/2 W8 square ပေါ့နော်ဒီ W62.4 ဆိုတော့ကျွန်တော်တို့ WG ရဲ့တိတ်သေးစာဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီမှာ movement ပေါ့နော်ကျွန်တော်ဒီလေကိန်းမရှိအောင်ကျွန်တော်ခုနပြောသလိုနိုင်ရဲ့အခြေအနေပြီးတော့ movement မလဲဖို့အတွက် movement လဲတယ်ဆိုလို့ရှိရင်ကျွန်တော်အုပ်ရေကပွင့်ထွက်သွားမှာပေါ့နော်ဒီ movement မလဲဖို့အတွက်ဒီအားနှစ်ခုမျှချေဖြစ်သွားစီမယ်ဒီရေရဲ့အနစ်ကိုကျွန်တော်တို့ရှာမှာဖြစ်တယ်ဒါကြောင့်မလို့ရေကြောင့်ဖြစ်တဲ့ movement ရဲ့နိုင်ရန်ကြောင့်ဖြစ်စေတဲ့ movement ရဲ့ကျွန်တော်တို့ဒီနှစ်ခုကိုကျွန်တော်တို့အရင်ရှားမယ်ပေါ့နော်ပထမဆုံးကျွန်တော်တို့ movement ပေါ့နော် movement ရဲ့ပုံတင်တွေကတော့ကျွန်တော်တို့ low into distance ပေါ့နော်တက်ရောက်တဲ့ဝင်နဲ့ကျွန်တော်တို့သူ့ရဲ့အကွာဝေးပြောင်းလို့ရှိရင်ကျွန်တော်တို့ movement လေကင်းကိုရမယ်ကျွန်တော်နိုင်ရန်ရဲ့လေကင်းကိုလိုချင်တယ်ဆိုလို့ရှိရင်သူ့ရဲ့ low သူ့ရဲ့တက်ရောက်တဲ့ဝင်အားခုနကျွန်တော်တို့တွက်ထားတဲ့4.56ပေါင်ပေါ့နော်ပြီးလို့ရှိရင်သူတက်ရောက်တဲ့လမ်းကြောင်းကအလဲမှာတက်ရောက်တဲ့အတွက်ကြောင့်သူရဲ့ resultant fault ကအလဲမှာဖြတ်တဲ့အတွက်ကြောင့်သူရဲ့ center ပေါ့နော် center ဆိုတော့ကျွန်တော်9ရိုးရှိတဲ့အတွက်ကြောင့်၄ခွဲသူရဲ့ distance က4လက်မခွဲဖြစ်သွားမှာပေါ့နော်ဒါကြောင့်မလို့4.56အမြောက် 0.75 ဆိုတာ9လက်မအဲ့ဟာကိုကျွန်တော်2နဲ့စားလိုက်တယ်သူရဲ့ center အလဲဘဟုရဖို့အတွက်ပေါ့နော်အဲ့ဒါကျွန်တော်ဒီ equation ကိုဖြည့်ရှင်းလိုက်လို့ရှိရင်နိုင်ရန်နေပြီးတော့မှဖြစ်လာတဲ့လေကင်းက 92.835 ပေါင်ဖြစ်ရှိတယ်နော်ပြီးလို့ရှိရင်ကျွန်တော်တို့ရေရဲ့ဖြည့်အားကြောင့်ဖြစ်လာမဲ့ movement ပေါ့နော်လေကင်းကိုတွက်ဖို့ဆိုလို့ရှိရင်အပေါ်မှာပြောသလိုပဲကျွန်တော်တို့ low into distance ပေါ့နော် low နဲ့ distance ကိုမြောက်ပါမှာ low ကတော့ကျွန်တော်တို့ရှေ့မှာရှာပေးထားတဲ့အတိုင်း 1/2 into 62.4 into 8 square movement လိုချင်လို့ရှိရင် low into distance လို့ပြောတဲ့အတွက်ကြောင့်ကျွန်တော်ရဲ့ low က GPR ကကျွန်တော်တို့1/2 into 62.4 into 8 square တို့ရဲ့အမြင့်ကကျွန်တော်တို့ရဲ့ h ရဲ့ resultant fault ကကျွန်တော်တို့က h/3 ပေါ့နော်ဒီအနည်းရဲ့3ပုံတစ်ပုံမှာတက်ရောက်တယ်လို့ဆိုတဲ့အတွက်ကြောင့် h/3 ဖြစ်မယ်ဒီထဲမှာကျွန်တော်တို့ဒီ equation ကိုဖြည့်ရှင်းလိုက်လို့ရှိရင်မတိကိန်း h cube ဆိုပြီးတော့မှထွက်လာမယ်ပေါ့နော် 10.4 h cube ပေါင်းပါ cubic feet ဖြစ်မယ်ဆိုတော့ဒီအားနှစ်ခုကိုခြီဖို့အတွက်ကျွန်တော် equation တစ်ဖက်ပြင်ပြချင်းချလိုက်တယ်ပြင်ပြချင်းချလိုက်တော့ဒီဘက်ကကျွန်တော်တို့အုပ်ရီကန်ကြောင့်ဖြစ်တဲ့လေကင်းက 92.835 ဒီနာကျွန်တော်တို့ horizontal water pressure ကြောင့်ဖြစ်တဲ့ moment ကကျွန်တော်တို့ 10.4 h cube ပေါ့နော်ဒီတရားနဲ့ကျွန်တော် h တန်ဖိုးကို
calculator နေပြီးဖြည့်ရှင်းလိုက်တဲ့အခါမှာနောက်ဆုံး2.07ပေါ့ဒီ2.07 x က2.07အနက်ရှိမှသာဒီ moment ကကြည်မှာပေါ့နော်ဒီ moment ကြည်မှာပဲကျွန်တော်တို့အုတ်ကန်ပွင့်ထွက်ခြင်းမရှိမှာပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ရေကန်က3ပေအမြင့်ရှိပြီပဲကျွန်တော်တို့ဒီသူ့ရဲ့ခန့်နိုင်အားက2.07အထိပဲကျွန်တော်ရေတူလောင်လို့ရမယ်လို့ကျွန်တော်သတ်မှတ်လို့ရမယ်ပေါ့နော်ကျွန်တော်ရရှိလာတဲ့ပုံတင်နေရတဲ့နေကျွန်တော်တို့ဒီ moment ကြည်ဖို့ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ h က2.07အမြင့်ထိပဲကျွန်တော်တို့ရေဖြည့်မှသာလျှင်ရေကန်ပွင့်ထွက်ခြင်းမရှိမှာပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ဒီပုံတင်နေတွေကနေပြီးတော့မှအခြေခံပြီးတော့မှကျွန်တော်တို့တူလောင်မဲ့ရေပမာဏကိုမူတည်ပြီးတော့မှအုတ်ရေကန်ရဲ့အရွယ်စားကျွန်တော်တို့ရှာလို့ရမယ်ပြီးလို့ရှိရင်ကိုအသုံးပြုတဲ့အုတ်ရေကန်ရဲ့ဒုအပေါ်မူတည်ပြီးတော့မှဒီရေကန်ထဲမှာရေအနက်ဘယ်လောက်ပဲလောင်ခွင့်ရှိမလဲရေအနက်ဘယ်လောက်ပဲလောင်နိုင်မလဲဆိုတာကိုကျွန်တော်တို့အပြန်အလှန်ကျွန်တော်တို့ထပ်တွေးပြီးတော့မှထပ်ချဲ့ပြီးတော့မှတွေးပြီးတော့မှကျွန်တော်တို့ဒီ equation တွေကိုအသုံးပြုပြီးကျွန်တော်တို့ design တွက်ချက်လို့ရမယ်ပေါ့နော်ပုံမှန်အဖြစ်အခုကျွန်တော်မျှဝေပေးသွားတဲ့အကြောင်းအရာတွေကိုခြုံငုံကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီအုတ်ရေကန်တွေမှာအများအားဖြင့်ကျွန်တော်တို့ဒီ moment လေဖို့အတွက်ဖြစ်စေတဲ့ဒီ resultant force တွေက water pressure ကြောင့်ဖြစ်တဲ့ resultant force က1 tat မှာ1 tat h ပေါ့နော်အမြင့်ရဲ့ရေအနက်ရဲ့1 tat မှာသူက resultant force ဖြစ်တဲ့အတွက်ကြောင့်ပူပြီးကျွန်တော်တို့အုတ်ရေကန်တွေကိုလုံခြုံစေဖို့ဆိုလို့ရှိရင်ကျွန်တော်တို့ရေအနက်ရဲ့ဒီ1 tat အမြင့်ပေါ့နော်အဲ့ဟာကျွန်တော်တို့မြေကြီးထဲကိုမြုပ်ချင်းအပြင်မြေကြီးရဲ့ lateral pressure ပြန်ရှိလာမယ် lateral pressure ပြန်ရှိလာတဲ့အတွက်ကြောင့်လေကင်းကိုသူကပြန်ထိန်းချုပ်နိုင်တဲ့အတွက်ကြောင့်ပူပြီးကျွန်တော်ရဲ့ရေကန်ပူလုံခြုံစိတ်ချမှုရှိတယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်အုတ်ရေကန်တွေကိုရေကန်ထဲမှာတူလောင်မဲ့ရေရဲ့အနစ်ရဲ့1 tat လောက်ကိုကျွန်တော်တို့မြေကြီးအောက်ချပြီးတော့မှထားခြင်းအပြင်ကျွန်တော်တို့ရဲ့အုတ်ရေကန်အတွက်ပူပြီးလုံခြုံစိတ်ချမှုရှိစေမယ်ပေါ့နော်ဟုတ်ကဲ့ဒါကတော့ကျွန်တော်အုတ်ရေကန်တွေရဲ့ခန့်နိုင်ကိုတွက်ထုတ်ခြင်းဖြစ်ပါတယ်ဒီ equation တွေကိုအသုံးပြုပြီးတော့မှကျွန်တော်တို့အပြန်အလှန်ဖြစ်ကျွန်တော်တို့ချဲ့ထွင်ပြီးတော့မှကိုလိုချင်တဲ့ကိုသိချင်တဲ့အုတ်ရေကန်ရဲ့ဒုတွေတို့အုတ်ရိုးတွေရဲ့ဒုအထဲမှာလောင်မဲ့ရေရဲ့ပမာဏစတွေပဲကျွန်တော်ချဲ့ထွင်ပြီးတော့မှ equation တွေကိုဒီ equation တွေအသုံးပြုပြီးတော့မှကျွန်တော်တို့တွက်ချက်လို့ရပါမယ်ဟုတ်ကဲ့လူကြီးမဲအနေနဲ့ဒီဗီဒီယိုကြည့်ခြင်းအပြင်ဘုဒ္ဓတဆုံတရားရရှိမယ်လို့မျှော်လင့်ပါတယ်ဒီဗီဒီယိုလေးကိုကြိုက်နေတတ်တယ်ဆိုလို့ရှိရင် like and share လုပ်ထားပေးပါဟုတ်ကဲ့နောက်ဗီဒီယိုမှာပြန်လည်ဆုံပါမယ်အားလုံးကိုကျေးဇူးတင်ပါတယ်